Hi everyone. In this video, I main class design application extend loaded. Main cover launch so application import loaded. Application as video load loaded. Step method go call me. Application as stop method for step go call me. Good. Okay. Why? But that good design. How long about it? Same handy. Window it. Window pop. Yeah. Good. Every job go buy. In this video, but daily clean need out. Don't know. But daily clean need out. Oh, you need to know what. အဲ့လိုလိုပုံတော့နားထောင်မယ်နော်အပြင်ကကျွန်တော်ကဘတ်တန်တစ်ခုရှိရယ်ပြီးရမှာလောက်လိုက်ဘတ်တန်လဲအပ်ပန်ရန်နင်းဖြစ်နေတယ်ဒါဝင်ကိုဘတ်တန်နဲ့ပါအလုံးမလုပ်သေးဘူးအဲ့တော့ဘတ်တန်နဲ့တဲ့အက်ရှင်ကိုကျွန်တော်ဖမ်းမယ်ဘတ်တန်နဲ့တဲ့အက်ရှင်ဖမ်းရတာလောက်လွယ်ရမှာရှိဘူး ဒီလိုပဲရေးချပြီးဟိုက်ပုံမှာပေါ်ပြီးမလားတော့မလားဒီပုံမှာပေါ်နေပေါ်လာတဲ့ကျွန်တော်ကအဖက်ဆက်အီဗန်ကိုခေါ်ဖို့ဆိုပြီးတော့အန်တာခေါက်လိုက်တာကဲအဲ့ဒါဆိုရင်ကျွန်တော်ကအီဗန်ပေါ်လာပြီအီဗန်ဟန်ဒလာဆိုတဲ့အင်တာဖေးပေါ်လာပြီသူ့ကိုကျွန်တော်တစ်ချက်နှိပ်ပြမယ်အီဗန်ဟန်ဒလာအင်တာဖေးဘာလို့မလုပ်တော့ဟန်ဒယ်ဆိုတဲ့မက်တာသူ့မှာအိုဗာရိုက်မက်တာရှိရဲ့ဟန်ဒယ်
hey hane mata ကို ကျွန်တော် override လုပ်ပေးရ တယ် hane mata မှာ ကျွန်တော်က ရ အခု ကျွန်တော် click နှိပ်လိုက်တဲ့ event ပေါ့ ဒီ event ကို ပေါ်ပြ နေလိမ့်မယ် ကျွန်တော် အဲ့ဒါ အရေးမကြီးဘူး number 1 က new ဆိုပြီးတော့ event handler ကို ခေါ် event handler အလုပ် လုပ်တဲ့ hane ပေါ်လာပြီ အဲ့ဒါဆို ကျွန်တော် ဒီထဲ မှာ ကျွန်တော် လုပ် ချင်တဲ့ လုပ် သွား လုပ်လိုက် ဘယ်ထဲမှာလဲ hey hane ရဲ့ အဖွင့် နဲ့ အပိတ် ရဲ့ jar ထဲမှာ ပေါ့ အဲ့တော့ ဘာ လုပ် မှာလဲ ကျွန်တော်က system.out.pr PIND print line ဆိုပြီးတော့ system out ကိုရေးလိုက်တဲ့ကျွန်တော် sys out ဖြစ်နေတယ် sysdn system.out. print ဆိုပြီးတော့ line မှာကျွန်တော် ထည့်လိုက်မယ် တကယ်တော့ line မထည့်ရင် ဘာမှဖြစ်ပါဘူး print ဆိုပြီးတော့ hello asian ကို hello bnb k1 ပါပါကိုလာတော့ ပြီးရင် ကျွန်တော် ပြီးရင် ကျွန်တော် တစ်ချက် လုပ်ကြည့်လိုက်မယ် window လေး အစောအ time ပေါ်လာတယ် ပြီးရင် ကျွန်တော် button လေးကို တစ်ချက် နှိပ်ရင် ဒီ အောက်မှာ make sure တစ်ချက် ကြည့်ထားကြည့် hello ပါပါကိုလာတယ် နောက်တစ် တစ်ချက် ထပ် နှိပ်တယ် နောက်တစ် ပါပါကိုလာ ထပ် ပေါ်တယ် နောက်တစ် တစ်ချက် ထပ် နှိပ်တယ် နောက်တစ် တစ်ချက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 ် နဲ့ အဲ့တော့ဒါကျွန်တော်ဘတ်တာအီဗန်ကိုဖမ်းတဲ့ပုံပဲအဲ့တော့ပြန်ဖမ်းပြမယ်ကျွန်တော်ဘာလုပ်မအောင်ဘတ်တာပေါ်မှာခလစ်နှိပ်တဲ့အီဗန်ကိုအက်ရှင်ဖမ်းပါအက်ရှင်ပေါ်လာတဲ့ကျွန်တော်ဘလူးကိုခေါ်မလဲအီဗန်ဟန်ဒလာအင်တာဖေ့စ်ကိုခေါ်မယ်အင်တာဖေ့စ်ကအိုဗာရိုက်မက်တာဖြစ်တဲ့ဟန်ဒလ်နဲ့တွဲလုပ်လုပ်မယ်အဲ့တော့ကျွန်တော်တစ်စုံတစ်ခုလုပ်ချင်ရင်ဟန်ဒလ
ဒီမှာကျွန်တော်တို့ဒီနေ့မှာကြည့်လိုက်တာမက်တာလားကလပ်လားစတက်ကမက်တာကြီးဒီနော်အဲ့တော့ဒီဆိုတာကလပ်ကိုညွှန်တာတူကိုအင်ဗိုလိုတာကလပ်ဆိုတာတူကိုဘယ်ကလပ်ထဲမှာအင်ဗိုလိုထားလဲဒီကောင်ကမက်တာဒီကောင်ကြည့်လို့မရအောင် ဒီကောင်ကမှတ်တယ်ဒီကောင်ကိုကြည့်လို့မရအောင်ဒီမှာလည်းမှတ်တယ်ကြည့်ဘယ်ကလပ်လဲ main class ပေါ့ကဲအဲ့တော့ကျွန်တော်တို့တစုံတစ်ခုတော့ ဟိုကျွန်တော်တို့ရဲ့ main class မှာ java fx ရဲ့event handler ကို implement လုပ်မှာကျွန်တော်တစ်ချက်နှိပ်လိုက်တာနဲ့implement လုပ်ပြီးတော့ဟမလာပြီးတော့အဲ implement method ဖြစ်တဲ့ handler ကိုပြရတယ်လေမယ်အဲ့တော့ကျွန်တော် okay တစ်ချက်နှိပ်ပြီးယူလိုက်မယ်ဒီမှာကြည့်လိုက်နော်အဲ့တော့အဲ implement method ဟန်တယ်ရပြီအဲ့လိုပဲကျွန်တော်တို့မှာလာပြီးတော့interface ဖြစ်တဲ့အတွက်ကြောင့် implement လုပ်ပေးတယ်ပါတယ် event handler ရဲ့ action event ပေါ့နော်ရတာနော် main class မှာ implement လုပ်ရတာအဲ့တော့ကျွန်တော် control set ပြန်နှိပ်လိုက်ပြီ control set နောက်တစ်ခေါက်ပြန်နှိပ်တယ်
D class ko lan pyo lai da ba bya pattern ma action tuku bo ya D class ko tatin pi lo lan pyo lai da main class ko ma bi na main class er this so da main ko ba chaung nyon le this ka info loader class ko ma alon lo da ya na pi yin chaung wa ai this ma cursor li thaw pi order ye enter ye khaw lai ma bi na pi yin chaung wa make main implement java effect event handler so bi de che nei da so chaung override I implement method phi de handle ko override lo khai le ma chaung okay so bi override lo me lo pyo lai de ma na handle good ပြီးရင်ကျွန်တော် implement method ကဘာရအောင်လဲ event handler .action event action event ကကျွန်တော်ကကျောင်းမှာကျွန်တော် java collection framework မှာ data type တတ်မှတ်တာလေနော် data type တတ်မှတ်တဲ့အခါကျရင်အခုကကျွန်တော် action event data type ပေါ့ data type မဟုတ်တာ object data type နော် good action event object အဲ့တော့ implement လုပ်ပြီးသွားပြီအဲ့ implement method လေးထည့်ပြီးသွားပြီအဲ့တော့ဘလို့အလုပ်လုပ်ငန်းတွေကဘလို့ဖြစ်မလဲဆိုတော့ button ပေါ်မှာ action ပေါ်လားမပေါ်လားနားထောင်မယ် action ဆိုတာ button ပေါ်မှာပေါ်လာတဲ့ action က mouse hover လောက်တာတော့ mouse click လောက်တာတော့ပေါ့အဲ့ဒီ action ပေါ်လာတဲ့ dict ဆိုပြီး d class ကိုတတင်းပေးမယ် d class ကလည်းဟဲ့ action ပေါ်ပြီဆိုပြီး event handler ကိုပြောမယ် event handler ကသူ့တစ်ဖက်ဖြစ်တဲ့ handle နဲ့တွဲပြီးအလုပ်လုပ်နိုင်မယ် so easy အဲ့တော့ handle မှာကျွန်တော်အဲ့တော့ကျွန်တော်က button တစ်ခု button လေးကို click နေတာနဲ့အလုပ်လုပ်စီခြင်းနဲ့တစ်စုံတစ်ခုလုပ်စီခြင်းနဲ့ဆိုဟဲ့ဒီ handle ရဲ့အဖွဲ့နဲ့အပိတ်ထဲမှာလာလုပ်လိုက်အောင်လေမဟုတ်တယ်မလား rasydm.out.print line ဘာလို့ပြောမလဲ hello bye bye ကိုလာပဲပေါ့လို့အရှိအောင် hello there we go incredible hello burmesc bamis java fx professor burfessx professor ke အဲ့တော့ကျွန်တော်ပြန်ရအောင်ချက်လုပ်လိုက်မယ် pattern လေးပေါ်လာမယ် window လေးတွင်မှာပြီးရင်ကျွန်တော် pattern လေးကိုချက်ထိတ်တာနဲ့ hello bamis java fx professor နောက်တစ်ချက်ထိတ်နေနောက်တစ်ချောင်းပေါ်နေနောက်တစ်ချက်ထိတ်နေနောက်တစ်ချောင်းစာတစ်ပြည့်ပေါ်နေနေမယ်ဒါကဒုတိယနေဒီဒုတိယနေရာလည်းအသုံးရပါတယ်နောက်ကျရင်ကျွန်တော်သိလိမ့်မယ်တော့တော့ကျွန်တော်ပြန်လာမရှိဘူးမေးစလို့ဒုနှစ်နည်းသိသွားတယ်ပထမတစ်နည်းကဘာလဲinterface ကိုပဲ inner class အနေနဲ့ထည့်ပြီးသုံးတာရယ်နောက်ကျွန်တော်ဒုတိယနေရာကျတော့ကျွန်တော်က main class မှာ event handler ကို implement လုပ်ခိုင်းပြီးလုပ်တာရယ် okay ကြည့် implement လုပ်ရင် implement လုပ်ရအောင်နော် implement မလုပ်ရင်ပြတ်တာရှာတယ်အဲ့တော့နောက်ဆုံးတနည်းကကျွန်တော်က java 8မှာပေါ်လာတဲ့ lambda လား lambda လားစလုံးပေါင်းမေးရင်သိခံပါ button dot set on action ဆိုပြီးကျွန်တော်က lambda expression သုံးမယ် lambda expression ကဘာလဲ e arrow insertion operator e arrow e ရကြတော့ကျွန်တော်က e ရကျွန်တော်ပုံမှန် event ပေါ့နော် event တစ်ခုပေါ်လာတာနဲ့ arrow insertion operator ပြပြီးတော့ဟဲ့ဒီအလုပ်ကိုလုပ်ဆိုညာဘက်ကအလုပ်ကိုလုပ်လို့ပြောလိုက်မယ် system.out.println ဆိုပြီးညာဘက်ကအလုပ်ကိုလုပ်ခိုင်းမယ်ဘာအလုပ်လဲကျွန်တော်က action ကို hello java fx ဆိုရဲ့အလုပ်နော်ဟုတ်ပြီနော်ညစဉ်းစားမယ်ကျွန်တော် button ပေါ်မှာ action တစ်ခုပေါ်လာတာနဲ့ကျွန်တော်ကevent object ကိုခေါ်ပြီးတော့event object ကိုခေါ်တယ် event object တော့ arrow insertion operator နဲ့ပြတာညာဘက်ကအလုပ်ကိုလုပ်မယ်ဆိုပြီးတော့ဘာလဲ system output လုပ်တာဒီကောင်ကတော့အလွယ်ဆုံးပဲအလွယ်ဆုံးနဲ့အတုံးများဆုံးပေါ့ကျွန်တော်လည်းအများဆုံးဒါပဲတုံးမယ် lambda expression ပဲလေနော် button တစ်ချက်နဲ့ hello java f hello java f စတဲ့ဖြစ် button နှိပ်တိုင်းမှာ java ဆိုပြီးတော့ဟိအောင်မှာပေါ်နေနေမယ်ပြီးရင်ကျွန်တော်ကဒါပဲတကယ်တော့ဒီမှာတကယ်တော့နှစ်ခုထည့်ခြင်းလေဆိုတော့ကျွန်တော်ပြန်လာမရှိဘူးနှစ်ခုထည့်ခြင်းလေဆိုတော့ကျွန်တော် curly bracket သုံးရတယ်လေနော် expression or statement တစ်ခုထပ်ပို့ပြီးထည့်ခြင်းလေဆိုရင်ထည့်လို့ရတယ် system.out.print line ဆိုပြီးတော့ WRITTEN written by bnb ရပါပါလို့ okay ကျွန်တော် bnb တစ်ခေါက်ပြလုပ်ကြည့်မယ်ဒီမှာ semicolon တစ်ချက်ပေးမယ်စေမယ် bnb bnb တစ်ချက်လုပ်ကြည့်လိုက်မယ်အပဒါတစ်ချက်နှိပ်တိုင်းမှာကျွန်တော်ကစာရနှစ်ခုအဖြေယူရလိမ့်မယ် hello java fx ဆိုစာရနဲ့ written by fiber နဲ့အဲ့တော့ကျွန်တော်ဘေးရောတစ်ချက်ဘတ်ဒါအောင်တစ်ချက်နှိပ်လိုက်ပြီ hello java fx written by fiber again hello java fx written by fiber again အဲ့တော့ hello java fx written by fiber ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီတင်ခန်းလာမိတ်ဆွေတို့ button click event ကိုဖမ်းနဲ့ button click event ကိုevent handler interface ကိုသုံးပြီးဖမ်းတဲ့နည်းနည်းနဲ့ lambda expression နည်းနဲ့ကျွန်တော်တုံးဥတင်ပေးခဲ့တယ်ဒါကျွန်တော်ဒီတင်ရတာတစ်လျှောက်လုံးတုံးအောင်မှာလက်တွေ့ project တွေကြာရင်လည်းဒါပဲတုံးအောင်မှာကျေးဇူးများတင်ပါတယ် wifi ကိုရပါ salary ကို.org ပါ